ုံမြင်ရပရိသတ်ကြီးမင်္ဂလာပါခင်ဗျာပုံမြင်ရရဲ့ပင်တန်တစ္ဆတ်သူကျွန်တော်ထောင်းလင်းကနေအားလုံးကိုနှုတ်ခွန်းဆက်တာလိုက်ပါတယ်ပုံမြင်ကောင်းလေးတွေကိုအမြဲတမ်းတင်ဆက်ပေးနေတယ်ကျွန်တော်ရဲ့ channel လေးကိုလမ်းမလဲဆဲဖို့တော် subscribe လဲလောက်သွားပေးခဲ့ပါအောင်နော်ဟုတ်ကဲ့ပါဒါဆိုရင်တော့ကျွန်တော်ရဲ့ပုံမြင်လေးကိုစလိုက်ကြရအောင်ဒီနေ့ပြပြပေးမယ့်ပုံမြင်လေးရဲ့နာမည်ကတခိုးတူတော်ကောင်ဟိုးရှေရှေတုန်းကမင်းသားတစ်ပါးဟာကုံတဲ့သားတစ်ယောက်ပညာရှိသားတစ်ယောက်နဲ့အပေါင်းအသင်းလုပ်နေပါတယ်။သူတို့သုံးယောက်အပျော်ပါနေပဲအချင်းကုန်နေကြပါတယ်။အားရှိတိုင်းဥယျာဉ်တွေပန်းခြံတွေပွဲလမ်းတွေနေမှာကစားကြပျော်ကြပါကြနောက်ကြပြောင်ကြလုပ်နေတာပဲတဲ့။မင်းသားဆိုတာကလည်းမင်းသားတို့တက်တဲ့လေးရက်တက်မြားတက်စင်တက်မြင်းတက်တွေကိုလေးလာတင်ကြမှုမရှိဘူးတဲ့လေ။ကုံတဲ့ရဲ့သားကလည်းရောင်းမယ်ဝယ်မယ်ပွဲစားလုပ်မယ်ငွေရှာမယ်တကားမှမစင်သာဘူးလေပညာရှိသားကလည်းစပေးလိုက်စားမယ်ငန်းတင်ချတွတ်မယ်ရေးသားစီကုန်းမယ်လို့ဘယ်တော့မှမကြိုးစားဘူးလေဒီတော့မင်းသားကိုမင်းကြီးကစူရတာပေါ့ကုံတယ်ရဲ့သားကိုကုံတယ်ကကျိန်တာပေါ့ပညာရှိသားကိုလည်းပညာရှိကအပြစ်တင်တာပေါ့လေအဲ့ဒီတော့သူတို့သုံးယောက်ဟာတိုင်ပင်ကြပြီးတော့ထွက်ပြေးကြပါလေရောလေလာခကြီးကိုရောက်တော့ကဲဘယ်တိုင်းဘယ်ပြူကိုသွားပြီးတော့ဘာလို့ကြရင်ကောင်းမလဲလို့တိုင်ပင်ကြတဲ့ခါမှာကုံတယ်ရဲ့သားကပြောပါတယ်လောကမှာငွေမရှိရင်ဘာမှလုပ်လို့မရဘူးငွေရှိရင်ကြံတိုင်းအောင်တာပဲဒီတော့တို့တွေဗရံများတောင်ကိုသွားပြီးတော့ပြည်တံဗရံများရှာရင်မကောင်းဘူးလားလို့ပြောပါတယ်အဲ့ဒီကြံကိုသူတို့သဘောကျကြပါတယ်ဒါကြောင့်ဗရံများတောင်ကိုသွားကြတာပေါ့တောင်ကိုရောက်လို့တယောက်တစ်ခွဲစီလိုက်ရှာကြတော့သူတို့ရဲ့ကံကအင်မတန်ကိုမှကောင်းတဲ့အတွက်တယောက်ကိုပြည်တံဗရံများတစ်လုံးစီရလိုက်ကြပါတယ်ဒါပေမဲ့ဗရံများတောင်သွားတဲ့တော်လန့်ခကြီးမှာတခိုးတွေဓမြတွေတောပုံးတွေကအင်မတန်ကိုမပေါ်ပါတယ်ဗရံများရှာလာတဲ့လူတွေကိုအပြန်လန်းကနေဖန်ဖန်ပြီးတော့လူကြတိုက်ကြတက်ကြဖြတ်ကြပါတယ်အဲဒါကြောင့်မင်းသားနဲ့အဖေနှစ်ယောက်ဟာဘာလို့ရမှန်းမသိဘူးပေါ့နောက်တော့မှကုံတဲ့ရဲ့သားကအကြံပေးပါတယ်ကဲဒီဗရံများတွေကိုဝမ်းထဲမျိုးချသွားရင်ဘယ်သူမှရှာလို့တွေ့မှာမဟုတ်ဘူးမြူသွားကြရအောင်လို့အကြံပေးပါတယ်အဲ့ဒီအကြံတိုင်းပဲညစာစားတဲ့အခါထမင်းထဲမှာဗရံများထည့်ပြီးတော့မြူလိုက်ကြတာပေါ့လေဒါပေမဲ့တောင်ဆောင်မှာပုံခုပြီးတော့ချောင်းနေတဲ့တခိုးတစ်ယောက်ကသူတို့ဗရံများမြူတာကိုမြင်သွားပါတယ်မြင်တော့အကြံရသွားတာပေါ့ဒီလူတွေနဲ့အပေါင်းအသင်းလုပ်ပြီးတော့ဒီတောင်ကနေသွားမယ်လမ်းမှာသူတို့မောပန်းလို့အိပ်ပျော်တဲ့အခါမှာဝမ်းပိုက်ကိုဖောက်ပြီးတော့ဗရံများတွေကိုအပိုင်စည်းမယ်လို့အကြံရလိုက်ပါတယ်ဒီလိုအကြံရတယ်ဆိုရင်ပဲတခုဟာတောင်ဆောင်ကနေဆင်းပြီးတော့မိတ်ဆွေဖွဲ့တာပေါ့အရှင်တို့ကျွန်တော်တယောက်တည်းဒီတော့ဒီတောင်ကိုဖြတ်မသွားရတဲ့အတွက်အရှင်တို့နဲ့အတူတူလိုက်ပြရစီလို့မျက်နှာတီးကလေးနဲ့တောင်းပန်လိုက်ပါတယ်မင်းသားတို့၃ယောက်ကလည်းအကောင်းမှတ်ပြီးတော့သူ့ကိုလက်ခံလိုက်ကြတာပေါ့ဗရံများတောင်တော်လန်းနေပြီမှာခိုးသူရတရားရှိပါတယ်ခရီးတယ်ရအဲ့ဒီရွာလေးကိုဖြတ်သွားရင်တခိုးကြီးတွေရဲ့အိမ်မှာလောင်ရင်နဲ့ဝေးထားတဲ့ငှက်ကြီးတကောင်ကတချင်းဆိုပါတယ်ခိုးသူကြီးကအဲ့ဒီငှက်ကြီးဆိုတဲ့တချင်းကိုနားလဲပါတယ်အတိပဲလဲကောက်တက်ပါတယ်မင်းသားနဲ့အဖေသုံးယောက်ဟာအဲ့ဒီရွာလေးကိုရောက်လာတော့ငှက်ကြီးကထုံးစံတိုင်းတချင်းဆိုတာပေါ့ဒီတော့ခိုးသူကြီးကဟောဒီခကြီးတွေတွေမှာဗရံများတွေပါလာတယ်ဖမ်းကြစီကြလို့လောင်းငယ်သားတွေကိုအမိတ်ပေးတာပေါ့ဖမ်းလို့မိတော့တကိုယ်လုံးကိုလှန်လျောပြီးရှာကြပါတယ်ဒါပေမဲ့ဘာကူမှမတွေ့ရဘူးလေဒီတော့မင်းသားတို့လေယောက်ကိုလွတ်လိုက်တာပေါ့အဲ့ဒီကမှငှက်ကြီးကရှေးကလိုပဲတချင်းဆိုပြန်ပါတယ်ခိုးသူကြီးလည်းမင်းသားတို့ကိုဖမ်းပြီးတော့ရှာကြပြန်ပါတယ်ဒါပေမဲ့ဘာမှမတွေ့ရလို့ပြန်လွတ်လိုက်ပြန်ပါတယ်ငှက်ကြီးကလည်းရှေးကလိုပဲတချင်းဆိုပြန်တာပေါ့ဒီတော့ခိုးသူကြီးကတွေးပါတယ်ဒီငှက်ကြီးဟာဘယ်တော့မှမဟုတ်တာကိုမပြောဘူးဒီတခါလဲသူပြောတာမှန်ပါပဲလူတွေကိုပြန်ဖမ်းရရင်ကောင်းမယ်ထို့သောတွေးပြီးတော့ဖမ်းပြန်တာပေါ့လေမိလာတဲ့အချိန်ကျတော့လက်ပြန်ကြိုးတုပ်ပြီးတော့ဟေးမင်းတို့ကိုယ်ပေါ်မှာတော့ဘာဖိုးတောင်ကမတွေ့ရဘူးဒါပေမဲ့ဝမ်းထဲမှာဗရံများတွေရှိရတော့အမှန်ပဲဒီတော့ဟောဒီတောင်ဆွဲမှာနေကွယ်ရင်မင်းတို့ဝမ်းကိုဟောဒီဓာတ်နဲ့ခွဲပြီးတော့ဗရံများကိုယူရလိမ့်မယ်ကောင်းကောင်းမှတ်ထားကြလို့ပြောပြီးတော့တခြားကိုဖတ်သွားပါတယ်အဲ့ဒီကမှာမင်းသားတို့နဲ့အတူတူကပ်ပြီးတော့လိုက်လာတဲ့တခိုးကစဉ်းစားပါတယ်အင်းသူတို့ဝမ်းကိုအရင်ခွဲရင်ဗရံများတွေ့မှာအမှန်ပဲတွေ့ရင်ငါ့ရဲ့ဝမ်းကိုလည်းခွဲမှာမဟုတ်ကြပဲဒါပေမဲ့ငါ့ဝမ်းကိုအရင်ခွဲရင်တော့
ปรมาตุยมาบ่ฮู้บ่มาตุยยินเนาะตรุโกลั่ไล่มาเว่บลูเว่ผิ่ๆงาโนเตยมาแม่เว่ทีรอเตยกันนี้ใส่กองท่ายินณตาจีผิ่ๆเลยเม่ซื่อเรปัญญาชี้เย่สกาลุမျိုးงาเล่ใส่กองท่ามาเว่ลุซินซ่าไล่บ่าเร่อะฉิงจ่ารอตะโคจีเล่ด้าโกตะวนวนเน่ลาลาบ่อเล่ตองเซ่มาควยร่อเม่เนี่ยงเน่มาด้าจีอาตะเล่ๆเน่ตอกป่าเน่ดาบ่อดาใบเม่ตะโคอาอะเย่ตินบิรอโอ้โคตุจีကျွန်တော်မိတ်ဆွေများရဲ့ဝမ်းကိုခွဲတာကျွန်တော်မကြည့်ရပါဘူး။ဒါကြောင့်ကျွန်တော်ဝမ်းကိုပထမခွဲပါလို့တောင်းပန်ပါတယ်။ခိုးသူကြီးကလည်းသဘောတူပါနဲ့တခိုးရဲ့ဝမ်းကိုခွဲပြီးရှာတာပေါ့။ဥထဲမှာရှာ၊အသေးထဲမှာရှာ၊နှလုံးထဲမှာရှာပါတယ်။နေရာတကာရှာပေမဲ့ဗရံများကိုတော့မတွေ့ရဘူးလေ။ရှိမှမရှိပဲကို။ဒီတော့မှခိုးသူကြီးကအင်းငါလည်းငှက်မိုက်စကားကိုယုံစားပြီးလို့သူများအသက်ကိုတတ်မိပြီ။ကြံလူတွေရဲ့ဝမ်းထဲမှာလည်းပရံများရှိမှမဟုတ်ပါဘူးလို့နောင်တာတရားရပြီတော့မင်းသားကုံတဲ့သားနဲ့ပညာရှိသားတို့ကိုလွတ်လိုက်ပါတော့တယ်ကဲပုံမြင်လေးကတော့ဒါပါပဲဒီပုံမြင်လေးကိုနားထောင်ပြီးတော့အားလုံးပဲဘဝမိုးတွေပြပောက်ကြမယ်လို့မျှော်လင့်မိပါတယ်နောက်ထပ်ပုံမြင်လေးတွေမှာလည်းပြန်လည်ဆုံတွေ့ကြမယ်နော်ပုံမြင်ပါပိတ်သက်ကြီးကိုနောက်ထပ်တင်ဆက်ပေးခြင်းနဲ့ပုံမြင်လေးကတော့နေကြပန်းမယ်ကလစ်တီဟိုရှေရှေတုန်းကကလစ်တီအမည်ရှိရဲ့ချစ်စပွဲရင်းနယ်သမီးကလေးတဦးရှိပါတယ်။သူ့ရဲ့စပယ်လို့ဟာရွှေချီမင်ကလေးများတပွဲတင့်တယ်ဝါဝင်ကြပါတယ်။ကလစ်တီဟာသူ့ရဲ့စပယ်နေတော့အလွန်ကိုပဲမန်တက်လျက်ရှိပါတယ်။အာယုံတက်ပြီဆိုရင်ကလစ်တီဟာရေကန်တွင်ကနေထွက်လာပြီးတော့နေရောင်ကြီးရဲ့အောက်မှာသူ့ရဲ့စပယ်များကိုဖြီးလေရှိပါတယ်။ကလစ်တီဟာနေ့တိုင်းနေ့တိုင်းအရှိကောင်းကင်ဘွားမှာနေရထားကြီးတဝင်းဝင်းနဲ့ထွက်ပေါ်လာတာကိုစောင့်မျှော်ကြည့်ရှုပါတယ်။တနေ့တော့ခါမှာတော့နေနေသားအပူလိုဟာမြင်းဆက်ကြိုးများကိုကင်ပြီးတော့နေရထားကိုမောင်းနေလာတာကိုကလစ်တီကမြင်မိသွားပါတယ်။ပူလိုဟာနေကြီးတရပူကိုစောင်းပြီးတော့အံဩစပွဲအလွန်တင့်တယ်ပါတယ်။နေနေသားဟာတနေ့လုံးကောင်းငင်ခကြီးမှာနေရထားကြီးကိုမောင်းနေသွားတာကိုကလစ်တီကစောင့်ကြည့်နေပါတယ်။နေရထားကြီးဟာအနောက်သမုဒ္ဒရာအတွင်းသို့တက်ဆင်းသွားတော့ခါမှာကလစ်တီရဲ့ရှင်ထဲမှာပူဆွေးလွမ်းဆွတ်ခြင်းဖြစ်ရပါလေတဲ့ထိုအခါမှာမိုးချုပ်ပြီးတော့အမောင်ရောက်လာပါတော့တယ်ရေနဲ့သမီးကလေးဟာရေကန်တွင်သွန်ဆင်းပြီးတော့နောက်တစ်နေ့အာယုံတက်ခြင်းကိုတန်းတားစောင့်မျှော်ပြပါလေလက်နက်မိုးတောင်အလင်းတို့ရောက်တဲ့အခါမှာတော့ကလစ်တီဟာရေထဲကနေတက်ပြီးတော့ကြောက်ဖြာတစ်ချက်ပေါ်မှာသပင်ရှင်းရင်နေနဲ့လူလင်ကိုစောင့်မျှော်ပြပါလေအရှိကောင်းငင်ပါမှာရွှေရောင်ကြီးဟာတရွေ့ရွေ့တက်လာပြီးတော့မကြခင်တည်းမှာပဲအပူလိုအနေနဲ့သားမောင်းနေလာတဲ့နေရတာထွက်ပေါ်လာပါတော့တယ်ကလစ်တီယာနေနဲ့လူလင်ကိုတနေ့လုံးမျှော်ကြည့်ပါတယ်မိမိယာတစ်ချက်လောက်စောင်းငဲ့လဲကြည့်ပါဘူးကောင်းလီစွာဟူ၍လဲတန်းတားမိပါတယ်နာနဲ့စီစာမှာညနေစီစာအထိအရှိမျက်နာမှာအနောက်မျက်နာအရောက်ကလစ်တီယာနေနဲ့လူလင်နဲ့နေရသားကြီးကိုစောင့်မျှော်ကြည့်ရှုနေပါတယ်ညာသူရောက်တဲ့အခါမှာတော့ကလစ်တီယာရေကန်အတွင်းသို့လဲပြန်ရိပ်မစင်တော့ပါနောက်တနေ့အာယုံတက်ချိန်မှာတော့နေလူလင်ထွက်လာမိကိုသာလျင်စောင့်မျှော်ပြီးတော့ရေကန်ပေါ်မှာရပ်နေခဲ့ပါတယ်။ငါရဲ့သပင်တို့ကိုဖီးရင်ရွှေရောင်တောက်ကြလိမ့်မယ်။ရွှေရောင်တောက်သွားတာကိုမြင်ရင်နေနဲ့သားဟာငါကိုကြည့်ပြီးတော့ပြုံးလိမ့်မည်လို့ဆိုကကလစ်တရားစံကိုဖီးနေပါတယ်။ဒါတော့နေနဲ့သားကတော့သူ့ကိုငှဲ့ဆောင်ရေးမြမကြည့်ပါ။ဤသို့ဖြင့်တနေ့သားကုံသွားတော့လေရေနဲ့သမီးကလေးဟာမိမိနေရာမှာမရွှေ့ပါ။တနေ့ထွက်မှတနေ့ဝင်နေနဲ့သားကိုမျောငွေကြည့်ရှုလျက်သာရှိနေပါတယ်ဒီလိုနဲ့ကိုရဲမြကြတော့လေကလစ်တရားနေရာမရွှေ့ပါအစားလည်းမစားမိမိရဲ့မျက်စီတို့မှယူစည်းကြလာတဲ့မျက်ရည်တို့မှတပါတခြားစားတောက်ဖရာတို့ကိုလည်းမတောက်မစားပါကိုရဲမြောက်တဲ့အခါမှာတော့ကလစ်တရားရေကန်မှာရေကူးလိုစေးပေါက်လာသဖြင့်ခြေကိုကြွကြည့်ပါတယ်ဒါပေမဲ့ခြေထောက်တွေကမကြွတော့ပါမဟာပထဝီမြေကြီးမှာအမြင့်တွေပြီးတော့အပင်ဖြစ်လျက်ရှိနေပြီလေကလစ်တီရဲ့လက်မောင်းတို့ကလည်းတစ်ကိုင်းတစ်ခတ်တည့်ရများဖြစ်တော့ပြောင်းသွားကြပါတယ်ရွှေစမြင်တို့ဖြင့်အလွန်လှပတင့်တဲ့သူ့ရဲ့မျက်နှာဝိုင်းကလေးကလည်းပောင်းမွင့်ကလေးဖြစ်သွားပါတယ်ထိုချင်းရများကိုမြင်ကြရတဲ့ခါမှာတော့ကလစ်တီရဲ့မိတ်ဆွေတငယ်ချင်းများကကလစ်တီဟာနေကြာပန်းကလေးဖြစ်သွားပါပေါ်လားလို့ဆိုကြပါတော့တယ်ဟုတ်ပါတယ်ရေနဲ့မယ်ကလေးဟာနေကြာနဲ့မယ်ကလေးဖြစ်သွားပါပြီအခုချိန်ကြီးတန်အောင်လေကလစ်တရားအရှိကောင်းဝင်မှာမှနေရထားကြီးထွက်လာမိကို
ง่ายมีสองสายบิดอแต่ในเรื่องนี้เนี่ยตายยังน่ากลัวเลยก็จีบเลยอนาคตมูดีอาจเป็นตัวนี่ท่าที่เส้นวาเลยขมาไม่เลี้ยงใจยังด่ากูอาคุจริงที่ด้วยมีนี่ยาลงมาเป้ก็ปมมีลีก็รอด่ามาเป้ที่ปมมีลีก็น่าด่าบิดออารมณ์บางทุกท่านจะส่งที่อาญาจารีเมลูย้อนเรื่องมีบ้านเองนอกจากปมมีลีได้มาเลยเปลี่ยนเลยส่งด้วยจามันอ๋อปมยาไปแต่จีโก้เราแท้ทินซาเปจเนี่ยปมยาลีการ์ร์ชิงลีพูนยูเนี่ยมินีพอเชื่อเรื่องก็ตุ๊บเป็นโอ๊กเอาเนี่ยตัวจีตัวมาชิมาจีตามีตรงกันในทางจาวาเลยชิมาจีมาตาลีพูนยูเนี่ยตามีลีมินีสูบีตาตามีนักกันมวยท้าวาเลยชิมาจีอาเนื้อเส้นสาชาทายาเลยตุ๊บตัวอื่นอาเนื้อเส้นสาตงเป็นมีอารอนี่น่ามาชาลูเปลือมาเก่าหนอบุเลยตาจาวแค่แล้วมาชีเร่ตัวเด็กกูชิมาจิกาตัวชายาโรราบอชิมาจิอาสาชามาทักเข้ามาตาเนี่ยตมีกูไอเนี่ยกันไอเอ็มบีมาทักกูอาแทนแทนมาจ้าเกว่าเร่ตาลีพูนยูเน่ตมีลีมินีอาเมย์ไม่ใช่ยูไอเด็กก้าล่าเขายิ่งเด็กก้าพูนมาปีเน่เนาะนับไปดูอาปีงูทักไปดูเลยสามนี่จานเนาะตัวจังจื้อตัวลูซี่ตาโยตมีบ้าตัวยี่สับเสตัวเมนเนาะจ้าล่าอาเมย์เบียร์จ้าว่าเรมีตมีรูเป็นมาตัวบ่าวชิมาจิอาตาเนตมีกูทับิโรสาชาทักเฮียบิเมสิกาโรมาพยองบุเร่ตาจาวยาเรสาสากูกำลังเรนชาวคุยบิโรอันยันซงตู้เย่เองกูเปลี่ยนลาเกบาร์เร่ยาเรสาสาสโรอาลุงเลตีเอไดเมลีตูมีอาสาบีสาจุนสาจันอตีเยตุสโรชิมาจิกาสาเนบิเมพูนยูเนมินิมอนามากาโรมาสาเนบุเร่ตาโรตมีโรสาจาลีถ้ากัดติชูดีโรขอเรอเทกาชิกาไม่บีชูนีราลีชิมาจิกาเปียวลูมินิกาติชูดีตะลงโกกอกปีซาจีไลบาเรนาวปิโรตะพิวีเนทุยโทไลบาเรตะมีลีบาเพลโลเลอะเมเปียวรอชูเรซออะกุซาจีรอชิชินคาคาจีดาจองตะมีทุยโทไลดาบาอ๋อดากะเซ็งนี่ดีโลบาเกยยอๆดาลีซาตองมาเปียวดีฉูมาฉูชิมาจิอาตาเนตะมีโกตูมาชาพวยลาเรติติวีโกชั่วๆม่อมๆเนจุยบาเรตอนนี้เรชิมาจีอาสาชาทัดตัวละเช่นตัวจาลาเกว่าเลยยังจีนเดียวยังมาแล้วชิงลีพูนยูเน่มินิรูนักกว่าตู้เย่อเมียตัวสีปูลาเกว่าเลยอเมียก็เลยจาลาได้ฮะงาพี่ยังสาระเลยมินิงาพี่ทัดจีอยู่ไหมฮะกูจีพูนยูก็เลยอเมียก็พี่มาทัดเนื้อมาตัวละไม่ตัวบีละตัวจามีก็ตู้สกานามาทางรู้สูบีโอใช้แค่ในยาอุ้มไหมแล้วมีมาลีเน่ก็สายเอาฮะอาสามาสายลูกสานี่ยาเลยเถอะมากระซ่าจะมาบัวงาเราเปลี่ยนทวบีโออเมียกูเหมียวอะไรอุ้มเองสิงเกลี่ยพูนยัวตัวอเมียชิมาจิโกเหมียวเมสูบีโอตัวนี้เด็ดข้องป้องเอลีเด็กันดีทวลาเกบาร์เองนับบีโอป้าวากันดีตัวอเมียชิมาจิเปียลากูสาวนี่เกบาร์เองชิมาลีมินีเด็ดข้องเอเนมันเนียร่าเจ้าเดสูบีโอตัวกูพูนยูสีเด็ดเอ็งป้าวากูทวลาเกบาร์เองชิมาจิอาตัวดีเวกูเป็นเมียนเป็นแม่ชานียาร่าพี่ป้าเองตู้เย่ตาเนี่ยตมีก็ติดดีอันยันนี่ส่วนยังมาสาบูพี่นี่ละกูที่เราเชื่อมาจิก็อันที่กังกังนี่สิเดตอนเนี่ยเที่ยวตัวฉันนี่ยาราสโรอันเป็นนักจานี่ละบ่เลยมูชูกันนี่มาเชื่อมาจิอาช่วยงบดีแม่แม่ตาพี่เนี่ยสบิขันจีส่วนบีโอเอ็งเปลี่ยนละละกูติดข้องป้าว่ามาทันสองนี่เดเชื่อมองหน้ามาก็แล้วเมียนไรยาวาเลยอเมโกตีโรย้อนลงลูบีบีจูจาวาเลยลาซันเมียนทีนักกังโนตีโรมาเบบาเปลูเปลี่ยนทวนได้ยาละเปียวซันอเมียเปียมาลาลุใส่ปูบิรอทัดส่งนี่ล่ะวะบาลุอเมียก็จาเนียละเลยเฮ้นี่นูก็ติดๆกางๆนี่ซาเจนน่ะซอรอดีนาโหนาก็ติดๆริก็ไม่กางมูอัญญันนี่ผิดไปเลยทีรอติดๆกางๆชื่อเนี่ยเนี่ยริโกตั้วชาเนียลุจาตั้วล่ะป้อเฮ้นาวอเมียจายอเปียทั่วไม่ส่งเนเนาะนี่นูโกต้อจองจีก็ช้องนี่ดิมินิอเมียบอกล่ะจาเลยเนาะพูญโญเนต้อจองจีอซาผิดฉินโหล่ะจาว่ะเรเมเออเมียสกาโกน้าท่องยิงเลี้ยงมาเนี่ยตาเนี่ยตมีพี่เมย์อเมย์สกาหน้ามาถามมูสวยเนาะเนี่ยนึกว่าไม่เมย์เนี่ยดูดีเว้ยจ้าล่ะเชื่อมาจิกาตู้เนี่ยตาเนี่ยตมีกูสู้มาเนี่ยเรื่องสกาโก้แล้วเช่าได้ผู้ช่วยยงอาจารอเอาการนี้สั่งมีอ่ะหน้าถามนี่บ้านเองคลิปนี้ก็เงียดีเลยพี่เนี่ยสุรากูตัวมันตีบูงาส่งจีบีอ่อกุญีปียามาเว้ยทีนี้เชื่อมาจิกาตันนี่มาเนาะข้าได้รู้ซ้อซ้อพี่มาลานายเมย์เนี่ยน้าจ้านี่พี่มาเยอะเลยอาซาซานี่เด้ชิงกะลีมองนะมาฮะอเมกูเหมี่ยวยากะนี่ไอ้ฉินลาพี่รอไอ้ป้าวว่ามาเบ้ไอ้เปียวตั้วจาบายอเด้
ไอ้บ่อนี่โดติไกจีหญ่นจ่าลาดะโลผิดตัวละตั่วရှင်ကလေးနှကောင်ဟာကမန်းကနန်းနဲ့ကြောက်ဝါလန်အားဖြစ်ပြီးတော့တစ်ခေါင်းပေါက်တဲကိုပြေးဝင်သွားကြပါရောတယ်။ကံကောင်းလို့ပေါ့။ကလေးတွေအပေါက်ဝါမှာအိနေတာကိုတွေ့သွားတဲ့ဖိုးရှင်ယုံကအန်နီရဲ့ဖြစ်မှာဆိုလို့ခြုံနေခြုံတွေကနေစောင့်ကြည့်နေတာကို။ရှင်ကလေးတွေရဲ့အလက်မှာတောကြောင်ကြီးကစားမယ်ဆိုပြီးတစ်ကိုင်းပေါက်ကိုအတန်းကလေးတွေကတစ်ခေါင်းပေါက်တဲကိုပြေးဝင်ဖိုးရှင်ယုံကအောက်ကဖြတ်လာ။ရှင်ကလေးတွေစားယုံသားစားရတာကောင်းပါသေးတယ်ဆိုပြီးတော့တောကြောင်ကြီးကဖူးရွှေယုံတော့ကိုပြေးလိုက်သွားတဲ့တွန်းရှင့်ကလေးနှကောင်တီဘီကနေလွတ်သွားတာပေါ့တနေ့ရှင်းပါကြီးအစာရှာထွက်နေတော့ရှင့်ကလေးဖုန်းကျုပ်ကမိနီကိုပြောပါတယ်ညီမလေးရေအမေလဲငါတို့ကိုအစာရှာချွေးရတာမောနေရှာပြီဒီတော့ငါတို့အစာရှာထွက်ကြရအောင်ဒီလိုပဲအိမ်ထဲမှာတကုတ်ကုတ်နဲ့နေလို့ငါတို့အစာရှာတတ်မှာမဟုတ်ဘူးနေအိမ်မှာနေခဲ့မလားငါနဲ့လိုက်မလားကိုကြီးကလည်းအမေစူနေပါဦးမယ်တော်ကြဟိုတောကြောင်ကြီးနဲ့တွေ့လို့ပြေးပေါက်မှားနေလို့ဟုတ်ပြီဖြစ်နေမယ်နော်တော်စမ်းပါဟာဒီတစ်ခေါင်းပေါက်အိမ်လေးထဲနေနေရတာကြတော့ပြင်းလာပြီဟာအမေကစိတ်ပူတယ်လို့ပါဟာငါတို့လည်းအရွယ်ရောက်လာပြီဆိုတော့တောတဘာဝကိုရှောက်ကြည့်ရင်အစာလဲရှာကြတာပေါ့ဟာညီမလေးချင်းနေငါတော့သွားမှာပဲဟင်ကိုကြီးမရှိရင်ညီမလေးကြောက်တယ်ဒီတော့ညီမလေးလဲလိုက်မယ်လေဒါပေမဲ့အိမ်ထဲမှာရှုပ်နေလို့ညီမလေးရှင်းလိုက်အောင်မယ်ခဏဆောင်နော်ရှင်းကလေးဖုံးညွနေမိနီတို့မောင်နှမဟာအိမ်ထဲမှာရှုပ်ပွားနေတာကိုရှင်းလဲလိုက်ပြီးတော့တိခေါင်းပေါ့ဝအိမ်လေးတွေကနေထွက်လာခဲ့ကြပါတယ်တော်ကြီးကလည်းตาရလိုက်တာနော်ကိုကြီးဟိုမှာကြည့်စမ်းမြောင်လွဲကျော်ကြီးမြောင်လွဲကျော်ကြီးနွယ်တန်းစီးနေတာတွေ့လားအေးတွေ့ဟဲ့မိနေညီမလေးအဝေးကြီးမှာသွားမနေနဲ့နော်ကိုကြီးဖုံးညွန်လာမှာမင်းနေကြာလားအမေကြည့်စမ်းကြည့်စမ်းဒေါင်းကြီးကလှနေလိုက်တာအတောင်ကြီးဖြန့်ပြီးတော့အရန်ကိုလှတာပဲဟုတ်တယ်နော်ကိုကြီးအမေကဒါနဲ့များညီမလေးတို့ကိုအပြစ်မနေရင်အန္တရာယ်များတယ်ဆိုပြီးတော့ပြောနေတာအိမ်ထဲမှာဆိုရင်ဒါရီဘယ်တွေ့ရမှာလဲအပြင်ရောက်လာလို့ဒါတွေ့ရတာပေါ့နော်အေးဘောဟာဒါကြောင့်ငါကအပြင်မှာထွက်ပြီးအစာရှာရအောင်ဆိုပြီးညီမလေးကိုအဖော်ဆက်တာပေါ့ရှင်မောင်နှမဟာအိမ်ထဲတော်တော်လလန်းကိုရောက်လာခဲ့ကြပါတယ်အခုဒီသူတို့လူချင်းတဲ့အစာတွေကတော့မတွေ့သေးဘူးပေါ့ကိုကြီးဖုန်ညိုညီမလေးတို့အစာရှာတာလဲအခုဒီဘာတတိမှမတွေ့သေးဘူးအိမ်ထဲတော်တော်လေးဝေးလာပြီနော်ညီမလေးတော့ကြောက်တောင်ကြောက်လာပြီအာနေကလည်းကြောက်စရာမရှိရှာကြံကြောက်နေတာပဲငါနဲ့ကလိုက်ခဲ့ဘာမှမကြောက်နဲ့နော်ညီမလေးကိုကြီးဖုံးညိုရှိတယ်ညီမလေးကိုကိုကြီးဆောက်ရှောက်နိုင်ပါတယ်ကဲလာညီမလေးဟိုမှာကြည့်လိုက်စမ်းကြမောက်ပင်ကြီးတလုံးတီးနေလိုက်တာညွန့်ကြနေတာပဲအမေကလည်းဘယ်ဒီသွားရှာနေလို့ဒီပင်ကြီးကိုမတွေ့ရလဲမသိဘူးငါတို့တော့အခုမှထွက်လာတာတခါတည်းတွေ့ရတာပဲဖုံးညိုကမိနီကိုချော့ပြောလိုက်ပါတယ်ဟုတ်ပါတယ်ကိုကြီးရဲ့ကြမောက်တီးတွေမှဲ့နေလိုက်တာရဲတွန့်နေတာပဲကိုကြီးအမေစားဖို့အတွက်ညီမလေးတို့ခူးသွားလိုက်မယ်နော်ရှင်ကလေးဖုံးညိုနဲ့မီနီတို့နှကောင်ဟာကြမောက်ပင်ကြီးရဲ့အောက်မှာတွဲလောင်းကျနေတဲ့အသီးတွေတီးနေတဲ့ဂိုင်းတွေကိုချိုးဖဲ့ယူကြပါတယ်။ရှင်ကလေးနှကောင်ဟာအစာကိုငမ်းပြီးမဲနေတော့သူတို့နောက်ကိုနောက်ရောက်ခံပြီးလိုက်နေတဲ့တောကြောင်ကြီးကိုကြောက်ရမှတတိမိသွားကြတာပေါ့။တောကြောင်ကြီးကလည်းတိတ်တိတ်လေးနောက်ကနေလိုက်လာခဲ့တာပေါ့။ဒီနှကောင်ပုံဝင်းကျင်ကိုမေ့ပြီဆိုတာနဲ့ငါအစာဖြစ်ပြီဆိုပြီးလိုက်ချောင်းနေခဲ့တာပေါ့။ဒါပေမဲ့တောကြောင်ကြီးနောက်ကယုံကလေးဖိုးရွှေလိုက်လာတာကိုသူမတွေ့ဘူးပေါ့လေ။ဘယ်တွေ့မှာလဲ။တောကြောင်ကြီးကလည်းရှင့်ကလေးတွေကိုဖမ်းဖို့မဲနေတာဆိုတော့သူ့နောက်ကလိုက်လာတဲ့ယုံကလေးကိုမတွေ့တာမဆမ်းဘူးပေါ့။ရှင့်ကလေးနှကောင်ဟာကြမောက်ပင်ကြီးကိုတွေ့ပြီးတော့ကြမောက်တီးတွေခူးနေတာကိုချောင်းနေတဲ့တောကြောင်ကြီးကိုနောက်ကနေယုံကလေးဖိုးရွှေယုံကဂဲလုံးကြီးတစ်ခုနဲ့ကောက်ပြီးပေါက်ထည့်လိုက်ပါတယ်။ဂဲလုံးကြီးကလည်းတော်တော်လေးကိုကြည့်ရပါတယ်။ဖိုးရွှေယုံပေါက်ထည့်လိုက်တဲ့ဂဲလုံးကြီးဟာတောကြောင်ကြီးရဲ့ခေါင်းတဲကိုမှန်သွားပြီးတောကြောင်ကြီးလည်းမူးမေ့လဲကျသွားပါတယ်။ကိုကြီးဖုံးညိုဘာတန်တွေလဲဟင်။ဟဲ့ဖုံးညိုနဲ့မိနီဘာမှပြောမနေနဲ့အိမ်ကိုမြန်နင်းမေရနင်တို့ပြောက်လို့စိတ်ပူပြီးတော့လိုက်ရှာနေတယ်။ဟိုမှာတောကြောင်ကြီးတွေ့တယ်မဟုတ်လား။အဲ့ဒါနင်တို့ကိုစားဖို့ချောင်းနေတာ။ငါနောက်ကနေခဲနဲ့ကောက်ထုတ်လိုက်လို့မေ့သွားတာ။တော်တော်ကြာတတိယလာရင်နင်တို့နောက်ကိုလိုက်လာလိမ့်မယ်နော်။လာမြန်မြန်လာကြ။ယုံကလေးဖိုးရှေယုံကဖုံးညိုနဲ့မိနီတို့ကူတာတဲ့ကျမောက်ဒီအတွဲတွေကိုကူညီပြီးတယ်လာခဲ့ပါတယ်။မကြခင်ပါပဲ။သူတို့နေထိုင်တဲ့တစ်ခေါင်းပေါက်အိမ်ဝမှာသားနဲ့သမီးကိုစိတ်ပူစွာစောင့်မျှော်နေတဲ့သူတို့အမေရှမကြီးကိုတွေ့လိုက်ရပါတယ်။သားတို့သမီးတို့ဘယ်ဒီသွားနေကြတာလဲ။အမေအစာရှာပြီးပြန်လာတော့မတွေ့ရလို့တိတ်ကိုစိတ်ပူနေတာ။အမေစိတ်ထဲမှာတောကြောင်ကြီးပဲဖမ်းသွားပြီလား။လူဝင်နဲ့တွေ့ပြီးတော့လေးကွာစာများမိသွားပြီလားဆိုပြီးအယမ်းကိုစိတ်ပူနေတာ။တော်သေးတာပေါ့။ဖိုးရှိယုံကလိုက်ပြီးစောင့်ရှောက်လို့သာကျေးဇူးတင်ပါတယ်ဖိုးရှင်ယုံရဲ့ဒီကလေးတွေရဲ့အမိုင်မဲလေးတွေကိုဂယုဆိုင်ပေးတာဟဲ့ကလေးတွေကျေးဇူးတင်ပါတယ်လို့ပြောလိုက်လေဟုတ်ကဲ့ကျေးဇူးတင်ပါတယ်ဖိုးဖိုးရှင်ယုံဟုတ်ကဲ့
จีจูจะมาเลยอู้พูชิยงเมมี่อู้พูชิยงสาบด้วยมงลาอุนีรีปีเล่บ่าวถ้าดอกเข็มมาอย่างด้วยเลยจูด้าปีบ่าวเนาะอีบ่าอาตาต่อจังจีกูแค่เนี่ยมาทุยเนาะเห็นโน่มองหน้ามาคุ้นแล้วส่วนต่อจังจีจะไปเที่ยวเช้าในลาวีให้ผู้หญิงเนี่ยมินี่เห็นโน่ต่อเรียตัวบีรอสาชาจันดีละเพื่อจะมองอู้กูทีนี้ก็สาบีรอตาลุตมีรัวมีเพื่อจะกากูน่าท้องยามเนาะโอเคบ่าวอู้พูชิยงแล้วสูต่อเรียกูเลยมาตัวรอบ่าวอเมซกาโกเลยน้าท่องมาโรเมชิงเลพูญูเนชิมาลีมินิโรนากองกูตูอเมชิมาจิกาตูเยชิงวนเนโกเซตวินบิรอแทททาไลบาโรเดนาบิรอติคองปอกไอเนวนกาพูชิยงเนตูซันนีซาบูโซบิรอมงลาอุนีรีอตวยไลซเวบิรอพูชิยงโกปี้ไลบาโรเดเกปုံเมนลีกาโรดาบาเวดีปုံเมนลีโกน้าท่องบิรออาโลเมบวาโมรีปิเปาจาเมโลเมียวเลมีบาเดแล้วถ้าปุ่มเมลีได้มาเลยเปลี่ยนเลยส่งด้วยจ้าแม่เนาะ